အားလုံးမင်္ဂလာပါအခုမြင်တွေ့နေရတဲ့ TV ဒူလီယာဆိုတော့ဘောနော်ဒါတက်စင်ဝင်တဲ့နှစ်ယောက်ကနေပြီးတော့မှဆေးရုံမှာရင်ဖြစ်ကြတာဖြစ်တယ်သူတို့ဘောနော်ဘယ်လိုဘာကြောင့်လဲဆိုတော့ပတ်စံအဝင်မတက်လို့ဆိုပြီးတော့မှသူတို့နှစ်ယောက်ကရင်ဖြစ်ကြတယ်သူရင်ဖြစ်တဲ့နေရာကလည်းဒါကလေးမွေးဖွားတဲ့အခန်းမှာဘောနော်ဗာပိုက်ကြည့်တဲ့နေတဲ့အခန်းမှာရင်ဖြစ်ကြတာဖြစ်တဲ့တော်တော်လေးကိုခက်ဆဆူပါဘောနော်ကျွန်တော်တို့တက်စင်ဝင်တဲ့ကကျွန်တော်ဆရာဝန်ထက်တော်မှာကျွန်တော်တို့ပူကြောက်တယ်လို့ဖြစ်နေပြီပေါ့နော်ဒီဗီဒီယိုလေးကိုကျွန်တော်တို့တူတူကအစားအဆုံးကြည့်စုကြအောင်ခင်ဗျာဆံပြဆေးဦးတန်းရှင်းသမားတွေမှာရောက်တဲ့နေ့ဆံမခုတ်နေတယ်ဆံမခုတ်နေတယ်ပတ်စံမရကြဘူးဘာကြီးတဲ့အခါမှာခရီးကူးတာတော့အဲ့လိုပဲစာအဆုံးလည်းပါကြည့်စုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်လာမယ့်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့နိုင်ဖို့အတွက်လည်း channel လေးကိုလည်း like subscribe လုပ်ချင်ပြီးကူညီကြပါအားလုံးကျမချမ်းသာကြပါစေအလုပ်ကများဆင်ပြေလက်မိသားစုများဆင်ပြေပါစေလို့ကျွန်တော်ဒီနေ့နေပြီးတော့အားလုံးအတွက်ဆုတောင်းပေးပါတယ်ခင်ဗျာအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ